ကျွန်တော်တို့ဒီကနေ့ဒီမှုန်းနှုတ်မှန်မှန်လို့ရှင်ဘာဖြစ်လဲဆိုတော့ဒီကြည့်တဲ့မှာနည်းပြဿနာရှိပါတယ်အဲ့လိုလိုမျိုးကတော့ ก็อปีได้ปัดลงไม่เอาบ่เนาะไม่เอาแล้วตัวบาลุเลยสออกงงซ้วยสิไอ้อย่างหลูนี่อกงงวายสิซี้ไปแล้วหญิบไปต้ายน่ะบ่เนาะไอ้มาเลยอเปียไปลงมามันหมั่นได้บ่เดี๋ยวหมูเจอดีญาณนี้มาถั่วไปเปล่าจินน่ะดิเพรสเชอร์กัปนี่เว้ยแต่คามาเจอเราดิรับเบอร์เลมอนบัตเตอร์รับเบอร์อายุเยอะมือสงสิไปเอ้าดิโตมนี่มาเมยไปแล้วเลมอนอวนบลาชิรู้สิเบลูจี้ได้อายุเยอะมือเว้ยได้สิอ่ะ အပူပိကဖို့တုံးရှင်ပူပိမှန်မယ်လို့ယူဆပါတယ်ပေါ့အိမ်မှာတိုင်းတာနဲ့စီကံမှာတိုင်းတာဘာလို့ကွာတာလဲတဲ့အဲ့ကွာတာရေးကြည့်တာဆိုဆရာဦးမြတ်အကျယ်ဝင်ပြောတော်ပါတယ်အိမ်မှာတိုင်းတော့ကောင်းတယ်စီကံမှာတိုင်းတော့မြင့်တယ်ရှင်းလို့ရတာပေါ့ပိုက်ကိုဟိုက်ပါတင်ရှင်စီကံကြောင့်ဆရာဝန်ကြောင့်ကြောက်လန့်ပြီးတော့စိုးရိမ်ပြီးတော့တက်တယ်နားလည်လို့ရတယ်စီကံမှာကြောက်ကောင်းနေတယ်အိမ်မှာကြတော
high blood pressure, max hypertension လို့ခေါ်တာပေါ့အဲ့ဒါတော့ရှင်းရတာခဲ့တယ်အဲ့ဘာကြောင့်ပါလဲလို့လို့မေးရင်တော့အဖြေအားတိတိကျမရှိဘူးဒါပေမဲ့ဒီနားလေးမှာတစ်ခုပြောချင်တာတစ်ခုကဆရာဦးမြန်ဟန်လည်းပြောသွားပြီပါဘီအိမ်မှာတိုင်းတာရောဆေးရမှာတိုင်းတာရောအရေးကြီးတယ်လို့ပြောသွားတာကျွန်တော်ကြားပါတယ်ဒါကြောင့်မလို့ငါကတော့အိမ်မှာကောင်းတယ်ဆေးကမှတက်တာပဲဆိုပြီးတော့လည်းပေါ့လို့မရပါဘူးဆေးကမှကောင်းနေတာပဲအိမ်မှာတော့တက်တာပဲလို့လည်းပေါ့လို့မရပါဘူးနှစ်ခုလုံးကဆေးကမှအိမ်မှာကောင်းနေတဲ့လူထက်ပို့ပြီးတော့နှလုံးသွေးကြောပိတ်ဖို့လေဖြတ်ဖို့အလားအလာရှိပါတယ်ဒါကြောင့်မလို့ကုတဲ့အခါမှာအိမ်မှာလည်းကောင်းအောင်မယ်ဆေးကမှလည်းကောင်းအောင်ဒါပေမဲ့လို့ခုနကကျွန်တော်တို့တင်ပြတဲ့အတိုင်းပဲတိုင်းထွားတဲ့ပစ္စည်းတိုင်းထားတဲ့နေရာအင်တန်အရေးကြီးပါလေ Cfirm Caring for Wellbeing